င်္ဂလာပါရှင်။ People Spring ရဲ့ညနေခင်းသတင်းစီစဉ်ပါ။ဒီနေ့စက်တင်ဘာလ3ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့မတလေးမြို့အနီးအေယာဝတီမြစ်ကြောင်းတလျှောက်ကရွာတွေကိုစစ်ကောင်စီစစ်ကြောင်းထိုးနေတဲ့သတင်း။စစ်ကောင်စီရဲ့တက်ထုတ်လုပ်ရေးစင်ကောင်ရေ140နီးပါးကို PLA ထိမ့်သိမ့်တဲ့သတင်း။လွန်ကော်ဒီမော့ဆိုလမ်းပိုင်းမှာစစ်ကောင်စီတပ်အထိနာနေတဲ့သတင်းစတာတွေကိုတင်ဆက်ပေးသွားမှာပါ။မတလေးမြို့အနီးအေယာဝတီမြစ်ကြောင်းတလျှောက်ကရွာတွေကိုစစ်ကောင်စီစစ်ကြောင်းထိုးတဲ့သတင်းအရင်ဆုံးပြောပါမယ်။မန္တလေးနန်းတွင်းကအလဲပိုင်းတိုင်းစစ်ဌာနချုပ်လပခရှော့တိုက်တုံးနဲ့ဒီမနက်ပိုင်းကပြစ်မှတ်ထားတိုက်ခိုက်ခံရပြီးနောက်မန္တလေးမြို့အနောက်ဘက်ခြမ်းအေယာရီမြစ်ကြောင်းတလျှောက်ကရွာတွေကိုစစ်ကောင်စီတပ်ဟာဒီနေ့နေ့ခင်းပိုင်းကစလို့စစ်ကြောင်းထိုးနေပါတယ်။အေယာရီမြစ်ကြောင်းတလျှောက်မှာရှိတဲ့မန္တလေးတိုင်းတွေကအာလောင်နန်းတော်ကျွန်းဥတော်တပြေသာပကံတက်ရွာတွေကိုပြစ်ခတ်ပြီးစစ်ကြောင်းထိုးနေတာလို့သိရတာပါ။စစ်ကောင်စီဝါဒဖြန့် Telegram တချို့မှာတော့ဒီမနက်ပိုင်းကအလဲပိုင်းတိုင်းစစ်ဌာနချုပ်ကိုအဲ့ဒီရွာတွေဘက်ကနေရှော့တိုက်တုံးနဲ့ပစ်ခတ်တာလို့ဆွဆွဲဖော်ပြတာရှိနေပါတယ်။ဒီနေ့နေ့ကပိုင်း2နာရီလောက်ကစစ်ကား15စီးနဲ့မြစ်ကြောင်းတလျှောက်ကရွာတွေကိုရွာစဉ်အလိုက်စစ်ကြောင်းထိုးတာလို့သိရပါတယ်။အခုလိုစစ်ကောင်စီတပ်စစ်ကြောင်းထိုးနေတဲ့ရွာတွေဟာမန္တလေးမြို့ပေါ်ကနေဆိုရင်9မိုင်ကန်တာဝေးပါတယ်။ဒီမနက်ပိုင်းကစစ်ကောင်စီရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ရှိရာမန္တလေးနန်းတွေးရဲ့မြောက်ဘက်ခြမ်းကလူနေရပ်ကွက်တွေထဲလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တာရှိပါတယ်။ဒီမနက်တိုက်ခိုက်မှုဟာမိမိတို့လက်ချက်ဖြစ်တယ်လို့ Brave Warriors for Myanmar BWM မြို့ပြပျောက် जा အဖွဲ့ကထုတ်ပြန်ထားပါတယ်။အလဲပိုင်းတိုင်းစစ်ဌာနချုပ်ကိုရှော့တိုက်တုံးတွေနဲ့ပစ်ခတ်တာဖြစ်ပြီးနန်းတွင်းထဲကိုကြားရောက်ပောက်ကွဲလို့စစ်ကောင်စီအရာရှိပိုင်းအပါအဝင်18ဦးဝန်းကျင်ဒဏ်ရာရတယ်လို့လည်းအဲ့ဒီအဖွဲ့ကပြောပါတယ်။မန္တလေးနန်းတွင်းထဲကအလဲပိုင်းတိုင်းစစ်ဌာနချုပ်ထိခိုက်မှုနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဒဏ်ရာရမှုကိုတော့ People's Spring ကတီးခြားအတိမပြုနိုင်ပါဘူးရှင်။စစ်ကောင်စီရဲ့တက်ထုတ်လုပ်ရေးစင်ကောင်ရေ140နီးပါးကို PLA ထိမ့်သိမ့်တဲ့တရင်လဲနားဆင်ရမှာပါစစ်ကောင်စီရဲ့တက်တော်ဝန်ကြီးဌာနပိုင်မတလေးတိုင်းတက်ကတက်ထုတ်လုပ်ရေးစင်ကောင်ရေ140နီးပါးကိုဗမာပြည်ကွန်မြူနစ်ပါတီရဲ့ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA ကထိမ့်သိမ့်ဆောင်ရှောက်လိုက်တယ်လို့ဒီနေ့စက်တင်ဘာ3ရက်နေ့မှာဖော်ပြလိုက်ပါတယ်အဲ့ဒီစင်တွေဟာတပိတ်ချင်းမြို့နယ်နဲ့စစ်ကူးမြို့နယ်တွေကဖြစ်တယ်လို့ PLA ပြောပါတယ်မတလေးတိုင်းတက်မှာစစ်ကောင်စီတက်ကိုထိုးစစ်ဆင်တဲ့တိုက်ပွဲတွေဖြစ်လာပြီးနောက်တက်ထုတ်လုပ်ရေးစင်တွေနဲ့စင်ထိန်မိသားစုတွေဟာ PLA စစ်ရေးလှုပ်ရှားရနေမြေတဲ့ဇူလိုင်လ10ရက်ကစလို့ဝင်ရောက်လာတာကြောင့်ထိမ့်သိမ်းဆောက်ရှောက်ထားတာလို့ PLA ကဖော်ပြပါရယ်အဲ့ဒီစင်အုပ်နဲ့စင်ထိန်မိသားစုတွေဟာမိုးကုတ်မြို့နယ်နဲ့တပိတ်ချင်းမြို့နယ်ကြားမှာရှိတဲ့ PLA နေမြေတဲကိုတိမ်းရှောင်လာတာလို့သိရပါရယ်ထိမ့်သိမ်းဆောက်ရှောက်ထားတဲ့စင်ကောင်ရေ138ကောင်ရှိပြီးပြည်သူ့ဒီမိုကရေစီအစိုးရတဲ့လက်ထက်မှာသက်ဆိုင်ရာဌာနရေးစီအနှံ့သွားမယ်လို့ PLA ကအသိပေးထားပါရယ်စင်တွင်နဲ့အတူစင်ထိန်မိသားစုတွေကိုလည်းဆောက်ရှောက်ထားတယ်လို့သိရတာပါအလားတူစကိုင်းတိုင်းရမပင်မြို့နယ်အလောင်းတော်ကတ်တပနယ်မြေကတက်ထုတ်လုပ်ရေးစင်တွင်နဲ့စင်ထိန်မိသားစုတွေကိုလည်းဒေသကာကွယ်ရေးအဖွဲ့တွေကဆောက်ရှောက်ထားပါရဲ့ရှင်နောက်ဆုံးသတင်းအနေနဲ့လွန်ကော်ဒီမော့ဆိုလမ်းပိုင်းမှာစစ်ကောင်စီတပ်အထိနာနေတဲ့သတင်းလေးပြပြသွားမှာပါကရင်ပြည်နယ်ထဲကမြို့တော်လွန်ကော်နဲ့ဒီမော့ဆိုကိုချိတ်ဆက်ထားတဲ့လမ်းမကြီးကိုထိန်းချုပ်ဖို့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ပြီးခဲ့တဲ့ဩဂတ်လတစ်လလုံးတိုက်ပွဲတွေဖြစ်ခဲ့တယ်လို့ကရင်ပြည်အမျိုးသားများကာကွယ်ရေးတပ် KNDF ကဒီနေ့မှအသိပေးထုတ်ပြန်ပါရယ်ဆယ်မိုင်ကန်သာရှိတဲ့လွန်ကော်ဒီမော့ဆိုလမ်းပိုင်းမှာစစ်ကောင်စီတပ်စစ်ကြောင်းထိုးခြင်းပန်ကန်ဒေါ်ပိုးစီ6မိုင်ဆန်ပြကျေးရွာတစ်လျှောက်မှာထိတွေ့တိုက်ပွဲတွေဖြစ်ခဲ့တာလို့ KNDF ပြောပါရယ်လွန်ကော်ကနေဒီမော့ဆိုကိုတက်လာတဲ့စစ်ကောင်စီစစ်ကြောင်းဟာဒီမော့ဆိုမှာရှိတဲ့စစ်စခန်းတွေကိုလူသူလက်နက်ခဲယံဖြစ်တင်းဖို့ဖြစ်တယ်လို့ KNDF တာဝန်ရှိသူက People's Spring ကိုပြောပြပါရယ်အဲ့ဒီလမ်းပိုင်းမှာဒီနေ့အထိတိုက်ပွဲတွေဖြစ်ပွားနေစေဖြစ်ပြီးတော်လှန်ရေးတပ်ဖွဲ့ဝင်တွေရဲ့ပိတ်ဆို့တိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကအထိခိုက်များနေတယ်လို့လည်း KNDF ကဖော်ပြပါရယ်စစ်ရေးအခြေအနေအရဘန်ကော့ဒီမော့ဆိုလမ်းမကြီးအပါဝင်ဆက်ဆက်နေတဲ့လမ်းသွယ်တွေကိုအသုံးပြုသွားလာတာတွေမပြုလုပ်ဖို့လည်း KNDF ကတိုက်တွန်းထားပါရယ်တိုက်ပွဲကာလအတွင်းစစ်ကောင်စီစစ်ကြောင်းဟာပန်ကန်ဒေါ်ပိုးစီ6မိုင်စံပြကျေးရွာတွေကအရက်သားနေအိမ်40ကျော်ကိုမိရှုဖျက်ဆီးခဲ့တယ်လို့လည်းသိရတာပါကရင်ပြည်နယ်တွင်ပရုဆိုမြို့နယ်ဖားဆောင်မြို့နယ်တို့ပြင်ရှမ်းကရင်ပြည်အစပ်ရှမ်းပြည်တောင်ပိုင်းကဖဲခုံမြို့နယ်မှာလည်းစစ်ကောက်စီတပ်နဲ့ထိတွေ့တိုက်ပွဲဖြစ်တာတွေရှိတယ်လို့ KNDF ကအသိပေးပါရရှင် People's Spring ရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါကြတာဖြစ်ပါရရှင်